များတော့ဘူးများတော့ဘူးတော့ဟာဟေးဘောပါပဲဘယ်ဝဲနေဘောပါပဲဝဲနေဟောမြန်ကြတယ်ဘောပါပဲဟဲ့ဒီဘက်နေတော့ကြီးရဒီတိုင်းရဒီဘက်နေတော့ပဲနေတော့နေတော့တအောင်ကောင်းနေပြာနော်ကျော်တို့ဟမ်အကုန်ဘလော့တွေနဲ့ဖိုင်နိုင်တော့ပါတော့ပါဘူးတော့ပြန်ပြီးတင်လာတာဖိုင်နိုင်ဘောင်းကားတော့အဲဘောင်းကားတော့ရေးတယ်ရှင်းတာရှင်းတာအမြူလေလေဝဲပေါက်ထားတယ်ကောင်းတယ်ဗျာတော့ကျော်လို့ကဲအထွန်းရဲ့ချုပ်ကိုကြည့်ရမယ်ဗျာနော်ဟာပေးနေပါလေကိုကြီးတယ်ဟုတ်ကဲ့ပါနော်နိုင်ဦးမင်္ဂလာပါလို့အေးအဝရီသားလေးတဲ့အဲကြေးကသူတို့တပြေးပြေးပိတ်နေတယ်ဗျာနော်ကျော်လို့လေဝဲမိသွားပြီချိုးလေးမနေလိုက်ပြီလေဝဲဘတ်သွားပြီကောင်းပါတယ်ဗျာနော်ကျွန်တော်တို့ဒီလေလာဒီလေလာဘယ်နိုင်ပါလားဟိုတေကန်ဒီဘက်ကလူတွေရှိသေးလားအားအားကြီးနော်ကဲစာပေထပ်ပေါက်ပြန်ပြီဗျာမဘလို့ပြီရှိသေးလားရှိသေးလားဘယ်ရှိသေးလားမဘလောက်ကြီးတောင်းနေတော့မဲ့ကိုမင်းသားကြီးချပေးထားတဲ့ကိုတောင်းအောင်မတင်ထားပြီတောင်းနေဗျာနော်ဟိုက်ကလိုကြီးကအနေရရှိတယ်လို့ဦးရှိမှတ်ပလောက်လဲဦးရှိရှူလေးလေဝဲပတ်ထားတယ်ကောင်းတယ်ဗျာ2 1မှာအမှတ်ကတော့နော်အဲကိုကောင်းကြီးရေဟိုမှာမဟာချိုင်းမှာကိုကြီးမဟာချိုင်းမှာပါကိုကောင်းကြီးရေအထွန်းရချုပ်ဝေးသွားပြီဗျာနော်ဆရာဖြိုးလေးကိုတဲ့နှစ်ချက်လောက်ပြီးလိုက်ပါတဲ့မလုပ်ပါနဲ့လို့ထိုးထားပြီအောင်ပါလေခေါင်းခုထားတာကြီးရတယ်အဲဒူအောပါအေးဂျင်နေနဲ့ပြန်ညင်သွားရောအင်းနိုင်မဲ့ဘက်ကတော့တောင်းတအောင်ကိုမင်းလိုက်ကခွဲပြီကောင်းနေဗျာနော်ကျွန်တော်တို့အမှတ်ကတော့3 2ပါကဲ3 2ပါဝေးသွားပြီဗျာเนาะကျွန်တော်တို့တောင်းမတင်ထားပြီကိုမင်းသားကြီးကံပိုက်တိုးသွားပြီ3 over ဟုတ်တယ်ဟိုပါဟိုကိုတအောင်ကန်ထားတယ်ဘောင်းပါနေဗျာနော်နိုင်မဲ့ဘတ်1000လောက်လောင်းညင်ပါတယ်မေလေးနောက်ပါနေတော့ဟုတ်ကဲ့ရပါတယ်တဲ့အောက်ကလည်းကိုမင်းသားကြီးထိုးထားပြီအထွန်းမာနေထားတဲ့လေဝဲချိုးလေးပြန်ပြီးပြီအိုးလွဲချော်သွားပြီဗျာနော်ကိုမင်းသားကြီးအားပေးနေပါတယ်တဲ့ဟုတ်ကဲ့ပါအားပေးမှုအထူးပဲကျေးဇူးတင်ပါတယ်နော်ငမူရဲ့တော့နောက်တော့ကြီးတော့
ဘိုက်တိုးသွားပြီဗျာနော်ကျွန်တော်တို့ဆရာလိုက်ကိုအမြဲအားပေးနေပါတယ်တဲ့ကိုကြည်လွင်မင်္ဂလာပါနော်ကဲအထွန်းရဲ့ချုပ်စားပစ်ထိုးပုံပြပေးမယ်နော်ဖိုးထားပြီကိုမင်းသားရင်ထိသွားပြီဘယ်နဲ့ဖိုး3ပါဖိုး3ပါနော်ကျွန်တော်တို့ကိုတက်အောင်မနိုင်မှာပါတဲ့ဟုတ်ကဲ့ပါအချွန်ထက်ချုပ်ထားပြန်ပြီဗျကိုတက်အောင်မတင်ထားပြီဖြိုးလေးဘရော့တာပြီတပီးသွားပြီကဲဒိုင်ကတော့ဖောင်းပေါ်ဖြစ်ပေးထားပါတယ်ကဲဒိုင်ကတော့မျက်နှာထိတယ်ဆိုပြီးတော့ဖောင်းပေါ်ပေးထားပါတယ် FAလိုက်တယ်ကွတိသွားတယ်နော်တချုပ်ကဟုတ်တယ်ညီရေနော်ကိုမင်းသားကြီးထိုးထားပြီပိုက်တိုးပါပြီပိုက်ကောမတိုးဘူးဗျာနော်ပိုက်ဟောက်ကဗျာကောင်းတယ်နော်တဲ့ပွဲကဆော့ကျင်တယ်ဟုတ်တယ်ဗျာနော်လေဝဲရေနိုင်နေတယ်နော်တဲ့ဘူးချုပ်မပေးတဲ့ကူမာကဲဝေးသွားပြီဗျာနော်ကျွန်တော်တို့ဟိုးဩပါဟဲ့လိုအဲ့ဟာဟာဟာဒီလားဒီလားမင်းသားကြီးဘက်ကသွားပြီလားဟောခမဘေးချင်း9000မင်းသားကြီးဘက်ထွက်တဲ့ဟာကိုလေဝဲဘက်ကယူသွားမှာအဲ့လိုလားအခုကဖိုက်အော်ဖိုက်ဖိုးလားမသိဘူးမင်းသားကြီးတို့မင်းသားကြီးတို့ကဲအမတ်ကတော့ဖိုက်ဖိုးပါစာပိကလည်းစိတ်ပြက်စရာကြီးတယ်မင်းသားကြီးရတယ်ဟုတ်ကဲ့ပါကြိုးစားနေပါတယ်လူလို့ရသည်လားဟုတ်တယ်လေကိုနည်းနည်းမှောင်နေတဲ့ဟုတ်ကဲ့နော်နည်းနည်းညနေကလည်းတော်တော်ဆောင်းသွားပြီဗျာနော်ကျွန်တော်တို့မှောင်ဆိုလေအမိုးကလာတဲ့အလင်းရောင်လေးနဲ့ပဲကျွန်တော်တို့လည်းလွှင့်နေရတယ်တော့ဒါတော့ကျွန်တော်အလင်းအကုန်တင်ပေးထားတာပါပိုင်မြင့်၅ဘီ6ဗျာအလောကိုကြီးဝေးသွားပြန်ပြီဗျာနော်ဟုတ်ကိုကြီးဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါယူပေးမယ်လေဟောဟောရတယ်ကိုကြီးပွဲချီနေကတော့ဆော့နေတယ်ကိုကြီးဟောလို့ယူနေတယ်ကိုကြီးအာဘလူးကျွန်းတဲ့ကြံလာရင်လေဝဲတဲ့ကိုချေခွင်အုံးဒီခတ်ချင်တယ်။အော်ဟုတ်ကဲ့ပါ။ကဲဒိုင်ကတော့ဖောင်းဘောဖြစ်အကြောင်းပြောထားတယ်ဗျာနော်။ကဲပရိသတ်ကလည်းတကယ်ကိုဗျာနော်ပရိသတ်ကလည်းအင်မတန်မှကွင်းလုံးပြည့်ဗျာကျွန်တော်တို့နော်ပရိသတ်တွေလည်းအများကြီးပါ။လောကပြန်လာကြပြီဆိုတော့ကဲအမတ်ကတော့ဖိုက်ဖိုးပါ။ကိုမင်းသားကြီးစာပင်ဗျာနော်။ကဲခြားထားပြီးတော့လေဝဲသူကိုယ်တိုင်မဲ့တင်ပြီးတော့တက်ပြီ။ကောင်းပါနဲ့နော်ဟိုးဖိုက်ပါလိုင်းထဲကိုထိုးထားပြီမတင်ထားတယ်ဗျကိုမင်းသားခွဲကန်ထားတယ်ကောင်းပါတယ်နော်အပြန်ကြရင်မဟာချိုင်ကကောင်းပါလေးနှစ်ပွေလောက်မလာခဲ့ပါအေးလို့နင့်အခန်းမှာတပွေထည့်ပေးဦးမယ်ဟုတ်ကဲ့ယူမယ်ဆိုကြောင့်စကိုင်းစကိုင်းကောက်ကိုဆက်သွင်းလိုက်ပါနော်၃ယောက်ဘက်ပဲဖြစ်ဖြစ်၂ယောက်ဘက်ပဲဖြစ်ဖြစ်ရပါတယ်ခင်ဗျာကဲကိုမင်းသားကြီးစာပေဖိုက်ဖိုးပါမင်းသားကြီးကမင်းသားကြီးပါပဲတဲ့ဟုတ်ပါတယ်လို့ကဲဖြိုးလေးလိုက်ဆယ်ပေးထားတယ်ဗျဟုတ်တယ်ဩကဲတိုင်တောင်းထိရောက်သွားတဲ့အတွက်စစ်ဖိုးဖြစ်သွားပါပြီဒီဝဲနဲ့ဘိုင်ဝမ်းကစားချင်တယ်တဲ့ဘတ်တသိန်းကြီးတော့မလုပ်ပါနဲ့အာကြီးနဲ့မြန်မာပြည်ကနေရတခါဖင်ကောင်းကျဲတယ်မြန်မာပြည်ကနေရတခါဖင်ကောင်းကျဲတဲ့ငမင်းမလာဘူးလားဩကိုမင်းကမြန်မာပြည်မှာပါလို့နော်ကျွန်တော်တို့ဒါအခိုင်းမှာခတ်နေတာပါအဲမဲတီမမလုံးမလုံးကဲစစ်ဖို့ပါမဟုတ်ဘူးအမေပေးရမယ်
ညနာထိလေးရပါဘိုက်တိုးသွားပြီဗျာเนาะကျွန်တော်တို့အစိမ်းရောင်တွေကဘာတွေလဲဟုတ်ကဲ့တို့အလုံယုံကဘာเนาะအလုံယုံပြန်ဆင်းလာကြတာပါဘာယုံလဲတော့မသိဘူးเนาะဘာလုံယုံလဲမသိဘူးတို့ကဲမတ်တက်သွားပြီဗျာဖိုက်စစ်ပါကိုတတ်အောင်ဒုံဒုံဒုံနဲ့ဟုတ်ကဲ့ပါเนาะဖိုက်စစ်ပါထထိုးထားပြန်ပြီကိုမင်းသားကြီးမတင်ထားတဲ့ကိုတက်အောင်နေဝဲမိသွားပြီမတင်ထားပြီးတော့ပုတ်တယ်ကိုမင်းသားကြီးဆင်ထွက်သွားတယ်စစ်အောပါเนาะကိုလုံးကိုမြင်ရပြီတဲ့ဟုတ်တယ်ဗျာเนาะကိုမင်းသားကြီးကိုမင်းသားကြီးဒုံဒုံဒုံခေါင်းစိုးအဝါလေးပါအနေအตาလို့ပါငမှုရဲ့ကိုလုံးကိုမြင်ရပြီတဲ့ပိုင်မြင်ဘလောက်လဲ9ဘေး6ဗျာเนาะပိုင်မြင်လာလေဒါဒီမှာပေါ့ပြီကဲခုတိုင်းဆိုရင်ရောကြီးရတာအဆင်ပြေလားဗျတစ်ချက်လောက်မှတ်ပေးကြပါအောင်နော်ကျွန်တော်ပြန်ပြီးကာလာပြန်ချိန်ထားပေးတယ်နော်ကျွန်တော်โอเคအမှတ်ကတော့စစ်အောပါเนาะစစ်အောလေကိုလီဝဲရေတဲ့ပုတ်ခွဲတဲ့မပြေဘူးတဲ့ပြေပြဲတဲ့အောင်ဘလို့ကြီးတော့မပြေဘူးပြေတယ်ပြေတယ်ဗျာကိုပကင်တဲ့ဟုတ်ကဲ့ကျေးဇူးပါအစင်ပြေတယ်တဲ့ဟုတ်ကဲ့ပါเนาะခုနကအတိုင်းပဲရှင်းနေတယ်ဟုတ်လားကောင်းတယ်ဗျာကိုတောင်းเนาะကျွန်တော်တို့เบคคโลญาคโลเนี่ยเราปวยถัดละเลยเปียเนาะปวยถั่วละเลยเนาะอศีปีเลยนะโอเคป่ะโอเคเด้อจี้ล่ะเด้อไหนๆโชเลมาเนนาบีเลเวเวตั้วบีเปียเนาะชินลินตอกป่ะเด้อโอเคมาฉัยมาละเด้อโอเคเปียมาฉัยมาป่ะเอ้ยญีเลยาเดวญีเนาะနေနေကိုမေးတော့မေးကြည့်ကိုကြီးကိုလုံးကိုလုံးကိုကြီးကိုလုံးဟိုဘက်တထောင်လောက်ယူမယ်တဲ့ယူမယ်အော်ဟိုကကြေးတောင်ကြော်ရတယ်နဲ့ညီမယူသေးဘူးတဲ့မင်းယူမလားအေးညီကြေးကြော်ပေးမှရမယ်နဲ့ဒီတဲ့အေးအေးရပြီတဲ့ရပြီတဲ့နော်လဲပဲတထောင်ရမယ်လူယူအော်မင်းမမင်းမဟာကဲကျွန်တော်တို့အမှတ်ကတော့အိတ်ချိန်သွားပြီဗျာနော်ကျွန်တော်တို့ချိုးလေးတို့တဲ့ကြိတ်ထားဟုတ်ကဲ့ပါမလေးကအားပေးနေပါတယ်ဟုတ်ကဲ့ပါမလေးရှားအားပေးနေတဲ့အတွက်အထူးပဲကျေးဇူးကိုမင်းသားကြီးဘယ်ခြေခွေနေမှာပဲเนาะကျွန်တော် white chow တစ်လုံးထပ်ပေါက်တဲ့အတွက် 9 10 ပါ 9 10 လားဟုတ်လား 9 10 ပါเนาะကျွန်တော်တို့အားပေးနေမှာအကိုကြီးတဲ့ဗာလဲမလို့နော်လေဝဲတို့စားမှာဟုတ်ကဲ့ပါထိုင်းမှာမုံမလေးတွေတယောက်လောက်ကရင်မလေးတွေတယောက်လောက်ရှာပေးပါအာကြီးနဲ့လို့ရှာပေးမယ်လို့နော်မူစကူဒူးတဲ့ဟုတ်ကဲ့ပါဟုတ်ကဲ့ရှာပေးပါမယ်နော်ကိုခွန်ဟာတဲ့ဟုတ်လားလို့ကိုရှေကြီးမဘလောက်လဲကိုကြီး97မှာအဲ့ဒီအလူအမန်နဲ့ဒီမှာနေတဲ့လူအမန်မှာထိုးထားပြီစင်ထွက်ပါလေကိုတောက်အောင်ကြိုးစားသေးတယ်ကိုမင်းသားကြီးဖကင်ကန်ပြီးလဲသွားပြီဗျာနော်ပရိသတ်တွေကြားမှာပဲလဲသွားတဲ့အတွက်တန်းဆဲပန်းမှာတန်းဆဲပန်းဗျာနော်ပရိသတ်ရဲ့ကြီးရှုမှုနှုံအားကလည်းအင်မတန်မောက်ပြင့်ကျက်သိမ့်နေတာဗျာနော်ကိုမင်းသားကြီးထက်ဆင်သွားပြန်ပြီပရိသတ်တွေကြားထဲကိုရောက်သွားတဲ့အတွက်အလဲပါဆဲပါမှာမူရကီစူရကီဒူရကီတဲ့ကိုမျိုးမင်းကျော်မနှောင်းပါနဲ့လို့ကိုပိုကြီးเนาะကျွန်တော်တို့
တော့ပပန်းလေရည်စည်းတွေပါလဲဒီဘက်နော်ဒီဘက်လားကဲချော်လဲပြီးတော့ခွေချင်းဝင်နေပို့တာပြီးလူသွားပြန်ပြီဗျာဒီလုံးကတော့အညီလေဝဲတဲ့ဒီနေ့ဖိုင်တာကိုရှယ်တယ်ဟုတ်တယ်လို့နော်သွားပြီလို့တဲ့ချမ်းလေးတဲခွဲလူရှင်တော်သွားပြီလို့တဲ့အမထိုင်းကအပေးပါတယ်နော်မင်းသူအစတယ်ယူလာတာဒါမဟုတ်ဘူးပကင်းနဲ့ယောက်ျားရောမပါဘူးလားလေဝါတာဗောကိုကြီးအားကြီးနဲ့မနောက်ပါနဲ့တဲ့ကိုဘိုးကြီးကထိုင်းရောက်နေတာလားဟုတ်ပါတယ်လို့စင်ထွက်သွားပြီအိတ်လဲပန်းဟုတ်လားအိတ်လဲပန်းအေးအလဲပန်းမှာဟုတ်ပါတယ်ကိုဘိုးကြီးထိုင်းရောက်နေပါတယ်လက်ရှိကတော့ကျွန်တော်တို့ပန်လင်မှာပဲနေပါတယ်နော်အဲလက်တွေပျောက်ပြနေပါတယ်နော်ကျွန်တော်တို့ကတ်ကတ်လာကတ်လာဖိုးထားပြန်ပြီလေဝဲအိုဟိုတလုံးလုံးကိုချော်ပုတ်တဲ့အတွက်နိုင်အလဲပန်းမှာဘယ်ကွင်းမှာလဲဆိုမှာချိန်ကွင်းမှာပါဗျာမြန်မာပြည်ကပွဲတွေကလောက်ကွင်းတွေများတယ်ခုံထိုးမပါဘူးလားဟုတ်ကဲ့ခုံထိုးမပါဘူးဗျတင်းပွဲရှိလားကြည့်ကောင်းလို့တဲ့မသေးကြသေးဘူးเนาะကျွန်တော်တို့ဖိုးထားပြန်ပြီလေဝဲကောင်းပါတယ်ဗျာလေဝဲရဲ့ဇက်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 เนาะဖွားတွေကလည်းအင်မတန်မှရသပြောင်မြောက်တယ်ဗျာเนาะကျွန်တော်တို့ကဲ11နိုင်ပါပန်လေးကွင်းကိုခေါ်ပါဦးနဲ့ဟုတ်ကဲ့ခေါ်ပေးပါမယ်ကိုတတ်အောင်မတီထားပြီကိုမင်းသားကြီးကောင်းပါပြီတယ်ဗျာเนาะကိုမင်းသားကြီးပြန်သေးဘူးလားဟုတ်ကဲ့မပြန်သေးပါဘူးโอเคโอเคပတ်ထားပြန်ပြီကိုအောင်းနေဗျာနော်လက်ဝမ်းမှာအမှတ်ကတော့နော်လက်ခုပ်လေးဒီလက်လေးပိုက်နေတဲ့အစိမ်းရောင်အစင်လေးအားပေးနေပါတယ်အားကြီးနေလို့တော်တော်ဆိုးနေပြီအတန်ကဘာဖြစ်သွားတာလဲအကိုတဲ့အမကြားလို့လားညီကြီးဘယ်လိုဖြစ်လို့လဲအတန်တော့ပုံမှန်တော့ပြောပေးနေပါတယ်เนาะအမှတ်တရစအတန်စားသွားလို့ကဲတန်လေးပန်းပြအမှတ်ကတော့ကျွန်တော်တို့ဘုံဘုံတို့ပြင်းလို့ပေါ့ပါတန်လေးပန်းမှာချင်းလုံးကအလုံးကြီးပါတဲ့ကြိုးစားထားပါကိုမင်းသားကြီးတဲ့ဟုတ်ကဲ့ပါเนาะဟုတ်ပါတယ်လို့ချင်းလုံးကအလုံးကြီးဖြစ်တဲ့အားလျော်ဆိုတာအပေါက်တရလဲ12ပေါက်တောင်ပါတယ်ဗျကိုမင်းသားကြီးကောင်းတယ်ဗျအလဲပန်းဩပါနော်ကျွန်တော်ကဲရင်ခုံတရတင်ပိုလာကိုရောက်ရှိသွားပြန်ပြီဗျနော်ကျွန်တော်တို့မင်းသားကြီးနိုင်ပြီကွာတဲ့ဟုတ်ကဲ့ရောက်ဖတ်ရေးတဲ့ယူပေးလို့ရဘူးလားတဲ့အမတ်ကြီးတဲ့ရောက်ပါပြီဆိုတော့ရောက်ဖတ်ရေးနည်းနည်းလေးတော့တေချာကြည့်အောင်မယ်ကြားရတယ်တဲ့မင်္ဂလာပါဟုတ်ကဲ့ပိုက်ကြော်ချင်းပရိုစတာကိုကြီးမင်္ဂလာပါနော်လိုင်းသားရចောင်းသားပါရင်ကိုကြည့်ကောင်းပါဗျာတဲ့ဟုတ်ကဲ့ဗျာကျွန်တော်တို့လည်းမြင်ကျင်ပါတယ်နော်နောက်တပွဲရှိသေးလားတဲ့မသိသေးဘူးဗျာလောလောဆယ်တော့တပွဲကတော့တပွဲသေးပါနော်ကိုမင်းသားကြီးစာပစ်ထိုးတာပြပေးမယ်နော်ကဲကျွန်တော်တို့အိုင်ရောကြီးကိုမင်းသားကြီးစာပစ်ထိုးထားပြီးအထွန်းမိသွားပြီးမတင်လိုက်ပြီးလေဝဲပတ်ထားတဲ့ကိုမင်းသားကြီးဒူးလာပြီးကောင်းပါတယ်နော်နိုင်တဲ့ဘက်ကလေးတဲ့အာကြီးနဲ့လို့ရောက်ဖတ်တော်တော်နောက်တယ်လို့အေးလို့ငါရှုံးတဲ့ဘက်နေပြီမယ်လို့ကဲလေဝဲရဲ့ဘက်ချင်းမှာပဲကိုမင်းသားရောရှင်ပြိုင်မင်းကဖေထိုင်ကြခဲ့ရတာကိုတွေ့တယ်ဗျာနော်ကျွန်တော်တို့လေဘန်အော်ပါကဲအထွန်းရဲ့ချုပ်စားပစ်ကိုတဖန်ပြန်ကြည့်ရမယ်ဗျဘယ်လိုင်းနဲ့ထိုးတာပြီးကဲဝေးသွားတယ်ဗျာနော်ကိုဘိုးကြီးကမခေါ်ခဲ့ဘူးလားဗျာဟုတ်ကဲ့ခေါ်နေပါလေနော်ကြည်ကောင်းနေပြီဟာတဲ့ဟုတ်တယ်ဗျအမတ်တရတော့မိုးတဲ့ရေထဲမှာပါဗျာနော်ကျွန်တော်တို့မိုးတဲ့ရေထဲမှာခုတော့တယောက်သေးပါကျွန်တော်တို့နော်ကိုမင်းသားကြီးစားပစ်ဗျာနော်ခေါ်ထားပြီပိုက်ကောင်းကိုထိမှန်သွားပြီလေဝဲဘေးကိုဆင်သွားတဲ့အတွက်ကွဲအလဲပန်းမှာကွဲအလဲပန်းမှာသူရပဖောင်းရေမင်္ဂလာပါညီလေးပဖောင်းเนาะကိုကြီးရေညီလေးရေချင်းခတ်ပြစ်လားလို့ချင်းနေပါလေကစားပြစ်လားညီလေးလိုင်းချပွဲကမြန်နေတော့ဟုတ်တယ်ဗျပွဲကနည်းနည်းလူပြိုလေးလို့ပဲเนาะမြန်နေဗျ
ဘာမှမဆိုင်ဘူးအာဘာမများပြောမိဘူးပေးတာတွေပါပြောတာကျွန်တော်နည်းနည်းလူတွေတွေပါအကြဒူးတွေပါမကောင်းဘူးလေအဲ့ဒါပြောတာအဲ့လိုသတ်သုံးမှတ်ဂိမ်းလာတယ်မဟုတ်ပါဘူးဗျာ15မှတ်ဂိမ်းပါနော်ကဲကိုမင်းသားစပစ်ပါတွဲလေးပါမဝေးသွားပြီဗျာနော်ကိုလေဝဲကသူကအစုံကခေါင်းတက်နေဟုတ်ကဲ့ပါတော့ကွဲကတော့ကြည်ကောင်းတဲ့ကိုရေးတော့ဟုတ်တယ်ဗျလေဝဲကကြောက်နေတာလားတဲ့မကြောက်ပါဘူးတော့ချိခတ်တာဆရာပကင်ကိုအကြိုက်ဆုံးပါတယ်ဟုတ်ကဲ့ပါဟုတ်တာမဟုတ်တာပါတာနော်အဲ့ဒီလိုလေးပြောပေးတာကွာကျေးဇူးတင်ပါတယ်11တွဲဗျအမှတ်ကတော့ရင်ခုံစရာတင်ပေါ်လာချိန်ကိုရောက်ရှိလို့လာပြီဗျနော်ကျွန်တော်တို့ဟုတ်တယ်ဗျဒီတယ်ဝဲကဖြိုးလေးရဲ့တပွဲထဲမှာနော်အာကြီးနဲ့ဗျာတဲ့ဒီဟာဆိုစတာနော်ကျွန်တော်စတာပါတော့လူပြိုတန်လာလူအပေါင်းကျိုးဟုတ်ပါတယ်အဲ့ဒါလည်းစာပေရှိပါကိုမင်းသားကြီးချပေးတဲ့နေရာမှာတော့ဖေတွဲအော်ပါဟုတ်ကဲ့ 1K မင်္ဂလာပါနော်ဟုတ်ကဲ့ပါကျွန်တော်ကကြည့်တော့မကြည့်မိဘူးနော် 1K မင်္ဂလာပါလို့ကိုစိုးစိုးအောင်ရေးမင်္ဂလာပါဗျာတိုင်ပေါ်တက်အားပေးနေတဲ့လူတွေလည်းကျေးဇူးပါလို့အေးလို့ငမူးကလည်းမြင်လဲမြင်တတ်တယ်လို့တကယ်ပါအားပေးမှုပြင်းထန်တာကြည့်ပါပရိသတ်တွေအများကြီးဗျာနော်တိုင်နေပေါ်မှာရောနော်ခေါင်မိုးတွေပေါ်မှာရောဂျုံးပြန်နေအောင်အားပေးတာပါနဖလုံးအားပေးနေပါတယ်ဟုတ်ကဲ့ပါအားပေးကြမ်းလာတဲ့မင်းနဲ့ဓာတ်တိုင်ဟုတ်တယ်လို့ကိုမင်းသားကြီးမာတည်ထားပြီးတော့ကန်နေဝေးပြန်ပြီဗျာဟုတ်ကွဲပါဟုတ်ကွဲပါနော်ကဲကိုမင်းသားကြီးကတော့ကျွန်တော်တို့အထွန်းရဲ့ချုပ်မှာပဲဒစ်လေတဲ့မြင့်ကျွယ်ဖြစ်နေတယ်ဗျာနော်ကျွန်တော်တို့ရောက်ဖလေဝဲမဟုတ်ဘူးတဲ့ကိုလေဝဲပြောတာတဲ့ဩโอเคပါနော်ကဲဟုတ်တွဲဗျာနော်ဟိုဘက်ကကျွန်တော်တို့အထွန်းရဲ့ချုပ်တရားလဲဟုတ်တွဲမှာလှုပ်ခွဲနေနေဗျာနော်တက်ချုပ်ပြန်ပြီကိုမင်းသားကြီးမာနေပြီးတော့ဘတ်သွားပြီလေဝဲကန်ထုံးဝေးသွားပြန်ပြီဗျာ point ဆိုတဲ့မကောတော့ရောက်ရှိသွားပြန်ပြီဗျာ point တွဲပါ point တွဲပါ point တွဲပါရွေးချယ်မှုမှန်သွားပြီ point တွဲပါဘာလို့မယုံကြည်ရလဲဟမ်ဘယ်တော့မြုံကြီးရလဲဘယ်တော့နေအရလိုပဲပြောတာမင်းသားကြီးတဲ့စာပစ်ကလည်းမိုက်နေရောပဲဟုတ်တယ်ဗျမိုက်ချက်ကကန်းကုန်နေတယ်ဗျနော်ကျွန်တော်တို့ကဲအထွန်းရဲ့ချုပ်စာပစ်ဗျ point တွဲကဲပြီးဆုံးသွားပြီဗျပြီးဆုံးသွားပါပြီနော်ကဲပွဲကတော့အင်မတန်မှနော်ကောင်းမွန်ပြီးတော့ကိုမင်းသားကြီးတော့မြောင်းကြုံတဲ့အထိဖြစ်သွားပါတယ်ဗျာငါ50ရောက်ကျောင်းရှောက်ပြီကဲတော့ဟိအဲတင်းပွဲပြန်ဖြစ်ဖို့စီစဉ်ရှိလားအဲတင်းပွဲပြန်ရှိပါလေအိုင်တော်ကြီးရောတင်းပွဲရှိဖို့ရှိလားကဲရှုံးသွားပြီမဲ့ကျွန်တော်တို့ဒါဘောစီတယောက်ကနေပြီးတော့ဒါကျွန်တော်တို့